ဆက်လက်ပြီးတော့အင်္ဂါသားသမီးတွေတပတ်တာကန့်ကြမှာ哦လမ်းညွန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရင်ကုန်ပြောရှင်အဆက်မပြတ်တောက်လျှောက်အားပေးလာကြတဲ့မိတ်ဆွေတွေတဦးတယောက်ချင်းစီခုနှစ်သားသမီးတွေအားလုံးကိုဒီနေ့ကနေကျွန်တော်တို့အထူးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းအားပေးကြပါကုန်အဲ့တော့6ရက်အောက်တိုဘာလ2024တနင်္ဂနွေနေ့ကနေပြီးတော့12ရက်အောက်တိုဘာလ2024စနေနေ့ထိတပတ်တာအတွင်းအင်္ဂါသားသမီးတွေကန့်ကြမှာ哦ကျွန်တော်တို့ကြည့်လိုက်ကြရအောင်ကဲအင်္ဂါသားသမီးမိတ်ဆွေတွေအတွက်ပါကဲအင်္ဂါသားသမီးမိတ်ဆွေတွေကလည်းဒီတစ်ပတ်မှာဥစွာကံကောင်းနေပါတယ်ကံကောင်းတဲ့နေရာမှာဒီတစ်ပတ်မှာအင်္ဂါသားသမီးမိတ်ဆွေတွေကလည်းတောက်လျှောက်ပါလာပါတယ်အဲ့တော့အင်္ဂါသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်မှာဆိုရင်တော့ပျော်ရွှင်စရာကိစ္စရက်တွေဂျုံရမယ်စိတ်ချမ်းသာပျော်စရာကိစ္စရက်တွေဂျုံရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့အလုပ်ကိုင်စီးပွားရေးမှာပဲဖြစ်ဖြစ်အချာလူမှုရေးကိစ္စတွေမှာပဲဖြစ်ဖြစ်ပျော်ရွှင်စရာဝမ်းသာစရာတည်င်းစကားတွေကြားရမှာဖြစ်ပါတယ်အလွန်စိတ်ချမ်းသာမှုကောင်းတဲ့တပတ်တာလို့ပြောလို့ရတယ်ဆိုရင်ပူပန်ကြောင်းကြမှုတွေမရှိဘူးအားလုံးဟာလာချီနှောင်ချုံနှောင်ချင်းတွေဟာလာအနောက်ရက်တွေမရှိဘူးအပိတ်ဆိုးတွေမရှိဘူးလွတ်လွတ်လပ်လပ်ပဲလောက်ဝဲဟာလာပိုင်ဆိုင်မဲ့တပတ်တာလို့လည်းပြောလို့ရတယ်အဲ့တော့ဆုံးရှုံးထားတာတွေနစ်နာထားတာတွေပျက်စီးထားတာတွေကုန်ကျထားတာတွေကအခုချိန်မှာတော့လက်မဲ့လက်ပလာအခြေအနေကနေလက်ရှိအခြေအနေကိုပြန်ရပြီဖြစ်ပါတယ်ကိုလှုပ်ထားတဲ့အရာတွေကဒီတစ်ချိန်မှာတော့ဒီတစ်ပတ်မှာတော့အရာထင်ပြီးဆိုတဲ့တပတ်တာဖြစ်ပါတယ်ကောင်းသောခီးတွေကြုံရမယ်အရေးကြီးတဲ့ခီးကိစ္စတွေလှုပ်ရမယ်လှုပ်ချင်းဖြစ်လဲအောင်မြင်ဝမ်းသာရမယ်ကောင်းတယ်အဲ့လိုပဲအခြေမေတ္တာရေးအိမ်တော်ရေးနဲ့ပတ်သက်လာရင်လည်းလူငယ်များဖို့ကံကောင်းပျော်ရွှင်နေမှာဖြစ်တယ်အခြေအိမ်တော်ရေးနဲ့ပတ်သက်ပြီးစိတ်ချမ်းသာရမယ်ချစ်သူရည်စားတစ်တွေရရှိမယ်ဆိုတဲ့တပတ်တာဖြစ်တယ်တော်ရလာရကောင်းသောခီးတွေလည်းကြုံရမယ်အဲ့တော့ဆိုင်ကနာရုံးခန်းတွေဖွင့်မယ်အင်တာဗျူးပြင်မယ်အလုပ်သွားရှောက်မယ်စသဖြင့်ဒီအလုပ်တွေလုပ်မယ်ဆိုဒီတစ်ပတ်တောင်မှလှုပ်ချင်းပြအရှင်ပြေးနိုင်တယ်ကံကောင်းနိုင်တယ်လှုပ်ပါအလားတူပဲကိုယ်ပိုင်လုပ်ငန်းရောင်းဝယ်လုပ်တဲ့မိတ်ဆွေတွေအနေနဲ့လည်းဒီတစ်ပတ်မှာတူးတက်မှုလေးတွေပြမယ်အကျိုးရလဒ်လေးတွေဖြစ်လာမယ်လုပ်ငန်းကြံစည်တွေအောင်မြင်မယ်မျှော်လင့်ထားတာတွေကလက်ဝယ်ပိုင်ဆိုင်ရမှာဖြစ်ပါတယ်ငွေကြေးလက်လက်ပတ်ပေါ်များမမျှော်လင့်မဲ့ငွေတွေဝင်ငွေကြေးအကြံစည်တွေအောင်မြင်ဆိုတဲ့တစ်ပတ်တာလည်းပဲဖြစ်တယ်ငွေကြေးနဲ့ပတ်သက်လိုက်ဟာလားဝင်ငွေထောက်ငွေမမျှတာတို့ငွေချင်းနဲ့ပတ်သက်ပြီးစိုးရင်ပူပန်းเนาะအခက်ကြုံနေရတာတို့အဲအဲ့ဒါတွေကနေဒီတစ်ပတ်မှာတော့ပြန်လဲအဆင်ပြေပြီပြန်လဲကံကောင်းပြီဆိုတဲ့တစ်ပတ်တာလည်းပဲဖြစ်ပါတယ်အလားတူပဲဒီတစ်ပတ်တာမှာဆိုလို့ရှိရင်တော့ကိုလှုပ်တာတွေကလှုပ်တယ်လို့လိုတယ်လို့အကျိုးထူးပေးလာမှာကောင်းကျိုးရမှာဖြစ်ပါတယ်အခြေအိမ်တော်ရင်းမှာဆိုရင်လည်းဒီတစ်ပတ်မှာရှေ့မှာပြောခဲ့သလိုပျော်ရွှင်ခြင်းတွေစိတ်ချမ်းသာမှုတွေနဲ့အဆုံးသတ်မှာဖြစ်ပါတယ်မပြေလေပြဿနာတက်နေတော့ဒီတော့မှတော့ပြန်လဲပြေလေပြတ်သွားမှဖြစ်ပါတယ်နေမကောင်းလို့အဲ့ရတဲ့ခဏခဏလဲပြီးခြူချာနေတဲ့မိတ်ဆွေတွေဒီတော့မှတော့ကျမကြီးနဲ့ပတ်လိုက်ရင်နလန်ပြန်ထနိုင်ပြီးတက်တော့တက်တာဖြစ်လာပြီးကျမကြီးပြန်ကောင်းလာပြီဆိုတဲ့တပတ်တာဖြစ်တယ်အဲ့တော့ဒီတပတ်ဒီပျော်ရွှင်ကံကောင်းခြင်းတွေလက်မဲ့အခြေအနေကနေလက်ရှိဖြစ်ခြင်းတွေဟာလာလက်ဆောင်ပစ္စည်းကရောကံပစ္စည်းတွေရရှိခြင်းတွေနဲ့အဆုံးသတ်မဲ့တပတ်တာဖြစ်တယ်လွတ်လပ်ပျော်ရွှင်စရာကောင်းတဲ့တပတ်တာဝမ်းသာစရာကိစ္စတွေဖြစ်ပေါ်မယ်ဆိုတဲ့အနှစ်ချုပ်အားဖြင့်ကြုံရမယ့်တပတ်တာဖြစ်ပါတယ်ဒီတစ်ပတ်ကံကောင်းလက်ရှင်ကနန်းသည်နှစ်ကနန်းမှာအကျိုးပေးတဲ့အကြောင်းတွေနဲ့အပြာရောင်ဖြစ်ပါတယ်အင်္ဂါသားသမီးမိတ်ဆွေတွေအတွက်ပါ